ာဒီဟူသောအမြတ်ဆုံးယရနာသံဃာဒီဟူသောအမြတ်ဆုံးယရနာယရနာမြတ်ဘုရားနှင့်တကားဆရာတော်အရှင်သန္တာရိကဩဃာသကရောချိုးဖြင့်ပူစစ်ခေါ်ပူသောကရောကြပါသို့ဩသံဃာကိုလည်းစိတ်ဝင်စွ
တနာတနမဟာပုရိယံအာမပါတိပါစုဗျာသန္တိပါဒဝေဒိတိကဗရဏသမာတိယာမိပါတိပါဒဝေဒိတိကဗရဏသမာတိယာမိသူအသက်လေမတတ်ပေအမြဲကြောင့်ခြင်းဤအာဒိနာဒါဝေဒိတိကဗရဏသမာတိယာမိအာဒိနာဒါသူဥစ္စာလေဥစ္စာလေမခူပဲမခူပဲအမြဲကြောင့်ခြင်းအမြဲကြောင့်ခြင်းကာမိတုပိစ္ဆာသာရဝေဒိတိကဗရသမာတိယာမိကာမိတုပိစ္ဆာသာရဝေဒိတိကဗရသမာတိယာမိကာမဂုဏ်ဝဲကာမဂုဏ်ဝဲရှင်းဖောက်ဝဲရှင်းဖောက်ဝဲအမြဲကြောင့်ခြင်းအမြဲကြောင့်ခြင်းဘုသာဝါဒဝေဒိတိကဗရသမာတိယာမိလိညာဤလေမပြောပဲအမြဲဆောင်ခြင်းသုတံရေယျမစ္စပမနသနာဝရမိတိခဗရသမာတိယာမိသုတံရေယျမစ္စပမနသနာဝရမိတိခဗရသမာတိယာမိတိရိရှက်လေမတော့ပဲအမြဲဆောင်ခြင်းတိတရဏိနာသဟကရုဏမမိစ္ဆသီလံကရုဏံတဝါအပ္ပမဒိနာတံပါတိသာအမဘာဝိသယာတရားသိက္ခာဖန်ဆောင်ကြပါမယ်1999ခုဒီဇင်ဘာလ28ရက်ရန်ကုန်မြို့တာဝန်ကျွတ်နယ်133လမ်းလမ်းမသာစုနှင့်လမ်းလူငယ်များမှဆင်းရဲခြင်းပါသည့်တရားအခြေအမြောက်ဓမ္မသဘေပွဲတော်၌ဟောကြားတော်နှလုံးသားတောင်ထိပ်ကအရဟံစီကြီးတရားတော်နှလုံးသားတောင်ထိပ်ကအရဟံစီကြီးလို့အမည်ပေးထားတဲ့တရားတော်ကိုဒီနေ့ဟောကြားပြကြရအောင်မဟာမိမနာမိမာတရားပိုင်ရှင်ဖြစ်တော်မူသောသတ္တဉ္စီမြတ်စွာဘုရားရှင်ကိုထိုဘုရားရှင်ဤတရားကုံတော်ဟောတရားခြင်းချီးဥစွာရှိခိုးပူဇော်ကြရအောင်အလုံးလေးရဲ့ရှိထားပြီးတော့လိုက်ဆွေကြပါနှစ်ခေါက်တိုင်းပြီးနဲ့သုံးခေါက်ဆိုကြရအောင်အရဟံကိလေသာပြည့်စုံတော်မူသောမြတ်စွာဘုရားအရဟံကိလေသာပြည့်စုံတော်မူသောမြတ်စွာဘုရားအရဟံသိဝေယယနိုင်ခြင်းမကောင်းမှုကိုပြုတော်မူသောမြတ်စွာဘုရားအရဟံသိဝေယယနိုင်ခြင်းမကောင်းမှုကိုပြုတော်မူသောမြတ်စွာဘုရားအာ
မြတ်စွာဘုရားရှင်ရဟန်းကုန်းတော်ပေါင်းများပူဇော်ပြီးဖြစ်တဲ့အတွက်လက်အုပ်ရှိထားတာကိုချထားပြီးတော့တက်တာတဲ့ဣရိယာပုဒ်ရဲ့ချမ်းသာစွာတရားနာကြံကြပါသည်ဒီနေ့ဟောမယ့်တရားကောင်းစဉ်ကနှလုံးသားတောင်ထိတ်ကအရဟံစီတီလို့အမည်ရပါတယ်အခုရှိတဲ့ကောင်းစီတော်မြတ်ကြီးဆိုရင်သူရဲ့ဝိသေသနာနဲ့ကျွေးပြီးတော့ပြောမယ်ဆိုရင်တိမ်ဒုက္ခရာတောင်ဋ္ဌာရှိတကုံစီတိတိုက်ကျိုးစီရောမြတ်ကြီးကိုဝိသေသနာနဲ့ပြောမယ်ဆိုရင်ပေါင်းလုံးတောင်ဋ္ဌာတိုက်ကျိုးစီတိစီရောရဲ့ဋ္ဌာရာကုံတော်နဲ့တောင်နဲ့တွဲပြီးတော့ကျိုးဆိုသုံးလုံးလိုက်ခြင်းဖြစ်ပါတယ်ဒီနေ့ဉာဏ်သာပြည့်စက်များကိုတိထားဖို့အတွက်တိုက်တွန်းမဲ့စီဒီကတော့အရဟံစီဒီဖြစ်ပါလေ။အဲ့ဒီအရဟံစီဒီကဘယ်မှာတိထားရပါလဲဆိုတော့နှလုံးသားတောင်ထိတ်မှာတိထားရပါ။ဒါကြောင့်မိမိတို့ရဲ့အရဟံတွေမှာအရဟံစီဒီတည်ပြီးသွားပြီဆိုရင်အဲ့ဒီစီဒီရဲ့ဘွဲတော်ကတော့အရဟံနှလုံးသားတောင်ထိတ်ကအရဟံစီဒီလို့ပြောရမှာပါပဲ။ဘုရားဘာသာဝင်ကြီးတို့ဆင်းရဲတို့ဖြစ်လာရင်အနည်းငယ်များဆိုသလိုဘုရားတွေကတို့ဝါသနာပါကြပါလေဝါသနာပါတဲ့အချိန်တွေလည်းမိမိတို့စမ်းနိုင်တဲ့များဘုရားတွေကြီးရတာပါပဲမိမိတို့ကိုယ်ရဲ့ဘုရားတစ်ခုလုံးရဲ့ဇေယျာယုတစ်ခုလုံးရဲ့ကာယကာဏိသမားဖြစ်နေတဲ့ဘုရားတွေကြီးနေမယ်တူရင်မစမ်းနိုင်တဲ့ရင်လည်းအများစုပေါင်းပြီးတော့ကျဲမယ်သမမဟုတ်အများစုပေါင်းပေါင်းတို့တရားတဲ့ခရီးတဲ့မှာမိမိကစွန့်နေတဲ့မြတ်သူကိုပါဝင်ရင်အသေးစိတ်ထားတာမဟုတ်တော့မှကြည်ထားကြတဲ့ဒီတော်များရဲ့ပြည့်ပြည့်မုံမမှုလူငယ်များမှာပါဝင်ပြီးတော့ကျမ်းပဲရွှေဆိုင်တင်တဲ့နေ့ကျမ်းပဲရွှေပြားတင်တဲ့နေ့ကျမ်းပဲစိတ်မျိုးတော်လေးယူမယ်စသည်အားဖြင့်တည်ထားကြတဲ့ဒီတော်ရဲ့လွယ်တဲ့စိတ်ပိုင်းတွေကိုထပ်မံပြီးတော့ထူထမ်းတာဟာလေစီရီကြရပါလေဖျားကြရပါလေအဲဒီတော့အရှင်သဒ္ဓါတရားရှိတဲ့ဗုဒ္ဓဘာသာဝင်သူတော်စင်တိုင်းဟာဖျားကြတဲ့အလုံးနဲ့လုံးဝမကင်းတော့နိုင်ပါဘူးအနည်းငယ်များဆိုသလိုဖျားကြရင်သိတတ်တာရှိပါလေဖျားကြခြင်းကအမျိုးရှိပါလေအပြင်မှာဖျားကြခြင်းနဲ့အတွင်းမှာဖျားကြခြင်းလို့အမျိုးရှိပါလေအပြင်မှာဖျားကြတယ်ဆိုတာကတော့ရည်ကြီးပေါ်မှာတည်တဲ့ခရပါပဲရည်ကြီးပေါ်မှာအုတ်တွေကြောက်တွေတန်တွေလက်တွေသုံးတွေအဲ့ဒီလိုရုပ်ထုပစ္စည်းတွေနဲ့ရည်ကြီးပေါ်မှာတည်တာကတော့အပြင်မှာဘုရားတည်တယ်အတွင်းမှာဘုရားတည်ပြီဆိုတာကတော့နှလုံးသားထဲမှာတည်တဲ့ခရပါပဲမိမိရဲ့စိတ်နှလုံးထဲမှာမြတ်စွာဘုရားရှင်ရဲ့ဂုဏ်တော်တွေကိုပေါင်းပြန်ပြီးရှင်းပြီးခြင်းနဲ့ရာကျေခြင်းပါပဲ။မြတ်စွာဘုရားရှင်ရဲ့ဂုဏ်တော်တွေကိုမိမိရဲ့စိတ်နှလုံးထဲမှာစုံဝန်းပြီးတော့မိမိရဲ့စိတ်နှလုံးကိုဂုဏ်တော်ထဲမှာစိတ်ထားပြီးတော့ပွားများနေတာကနှလုံးသားထဲမှာဘုရားကျေခြင်းပါပဲ။အဲဒါကိုအကျဉ်းမှာတည်တဲ့ဘုရားအကျဉ်းမှာဘုရားကျေခြင်းလို့ခေါ်ပါလေ။အပြင်မှာဘုရားကျေတဲ့လူကလည်းလုတ်တဲ့လုတ်ထက်တဲ့လူပါပဲ။အတွင်းမှာဘုရားကျေတဲ့လူကလည်းလုပ်ရင်လုပ်ထိုက်တဲ့လူပါပဲအပြင်မှာဘုရားကျေတာကလည်းခြေရန်ကြတော့မိမိရဲ့နှလုံးသားထဲမှာကြောင်းကျွေးပြီးတော့ဘုရားကျေဖို့အတွက်အထောက်အပံ့ပစ္စည်းအာယုံပညာပစ္စည်းဖြစ်တဲ့တည်ထားခြင်းဖြစ်ပါတယ်တရားကလည်းမြတ်စွာဘုရားရဲ့ဘုံတော်ကြီးတို့တော်တို့မိမိပိုင်ဆိုင်သောပစ္စည်းဝတ္ထုများဆွံ့ထွက်ထူထမ်းခြင်းအပြင်ပူဇော်ခြင်းပါပဲအပြင်မှာတည်ထားတဲ့ဘုရားကြီးကိုကိုယ်တိုင်ကိုယ်တိုင်အပြင်မှာတည်ထားတဲ့ဘုရားကြီးနဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုတွေပြုတိုင်းပြုတိုင်းအပြင်မှာရှိတဲ့ဘုရားကိုမိမိရဲ့နှလုံးသားထဲကိုကြောင်းချပြီးတော့တည်ထားရမယ်အမှန်ကတော့အပြင်မှာတည်နေတဲ့ဘုရားကြီးကိုအာရုံပြုနေတာရှိခိုးနေတာဘုရားကြီးကူတာရှင်စင်းတဲ့ကံရှိကြတဲ့နိုင်ကြီးဆိုင်တဲ့နိုင်ကြီးကတ်နေတာဟာလေဒါကတော့ကိုယ်တိုင်မှာတည်းမှာဘုရားတည်နေတာပါပဲအပြင်မှာဘုရားကိုအာရုံကြံဖြစ်နေသားပြီးတော့မိမိရဲ့နှလုံးသားထဲမှာဘုရားတည်နေခြင်းဖြစ်ပါလေ။ဒါကတော့ပြပဒီဝိတ္ထုပစ္စည်းရဲ့အထောက်အကူကိုယူရပါသေးတယ်။
နှလုံးသားထဲမှာမြတ်စွာဘုရားရှင်ဘုံတော်တို့ကိုပွားများတဲ့လုပ်ငန်းသက်သက်နဲ့ပဲတည်တဲ့တရားကတော့ယောဂုတ္တပစ္စည်းပါတစ်ခုမှအကူအညီမလိုပါဘူးစိတ်သက်သက်နဲ့ပဲပွားများပြီးတော့တည်ရပါလေမိမိရဲ့စိတ်ကလေးစွန့်ရတဲ့ကိစ္စတွေပြီးသွားနေတယ်ဆိုလို့ရှိရင်မိမိရဲ့စိတ်နှလုံးသားထဲမှာဘုရားကျေလို့ရပါပြီအပြင်းမာတည်တဲ့ဘုရားဒီကလည်းမြေပြမာတည်တဲ့ဘုရားကုန်းကမှုလေးပေါ်မှာတည်တဲ့ဘုရားတောင်တန်းတွေပေါ်မှာတည်တဲ့ဘုရားတောင်ကြီးကြီးတွေပေါ်မှာတောင်ထက်တောင်ကြီးတွေပေါ်မှာတည်တဲ့ဘုရားတို့ဘုရားရဲ့ဒီဒီနေရာကြီးလူသားကိုဘုတည်ပြီးတော့ဒီနေရာရဲ့အနေကြီးကိုဘုတည်ပြီးတော့လူလူကွဲပြားနေပါသေးတယ်အဲ့ဒီလိုပါနှလုံးသားမှာတည်တဲ့ဘုရားကလည်းမြေပြနှလုံးသားမှာတည်တဲ့ဘုရားကုန်းကမှုနှလုံးသားမှာတည်တဲ့ဘုရားတောင်တန်းတွေနှလုံးသားမှာတည်တဲ့ဘုရားတောင်ကြီးကြီးနှလုံးသားမှာတည်တဲ့ဘုရားတောင်ထွက်တောင်ကြီးကြီးတောင်ထွက်တောင်ကြီးနှလုံးသားတွေမှာတည်တဲ့ဘုရားလို့နှလုံးသားမှာတည်တဲ့ဘုရားကလည်းအဲ့ဒီအမြင်မျိုးမျိုးပွားချနေပါလေပြင်ပမှာတည်ထားတဲ့ဘုရားကြီးတွေမှာဒီပြမှာတည်တဲ့ဘုရားနဲ့တောင်ထွက်မှာတည်တဲ့ဘုရားဆိုရင်တောင်ထွက်မှာတည်တဲ့ဘုရားကပို့ပြီးတော့စိတ်နှလုံးကိုကြည်ညိုတာတရားပေါ်များရှိနေတယ်။မြေပြမှာနေတဲ့ဘုရားဆိုရင်တောင်းကျင်မအိတ်ကြီးရှိတယ်။လူတွေရှိတယ်။လူတန်းကြီးကားတန်းကြီးခွေးတန်းကြီးစိုက်စိုက်ရတဲ့လောကဒီဝိဇ္ဇံလောကရဲ့အတန်းနဲ့ပလန်ကြီးရှင်မြန်ပြီးတော့နေတဲ့တည်းကဝိဝေကလို့ခေါ်တဲ့အိတ်စိတ်ကြီးတမ်းမှုကိုမရရှိဘူး။သမထဘဝနာကောင်းတာနေပွားများရတဲ့အိတ်ကြီးတော့အဆင်မပြေဘူး။ဒီကောင်းကြီးကတော့ကောင်းမရဘူး။တောင်ထွက်တဲ့စိတ်တွေမှာတည်ရတဲ့ဘုရားအကြတော့ဒီကောင်းကြီးတန်နေရတယ်။လူသားတွေကားကနေခွေးတယ်။အတ္တမလည်းမျိုးစုံမှကြားရတဲ့ဧတံလူတွေတည်းစိတ်ရင်သက်မှုကူဝေကပြေဝရတယ်။တိတ်စိတ်ကြီးတန်ခိုးရတဲ့ဧတံလူတွေသမထဝိပဿနာဘာဝနာတွေပွားများရတာပို့ပြီးတော့ဆင်ပြေတယ်။ဒီထဲမှာတည်တဲ့ဘုရားကတည်တဲ့ဘုရားရဲ့အနီးနားကိုရောက်တော့မှပဲကူးညော်လို့ကြီးညိုလို့ရတယ်။တောင်ထွက်တောင်ထိပ်ပြီးပေါ်မှာတည်ရတဲ့ဘုရားကတော့အဝေးကနေနှံညောပြီးတော့လည်းပဲကြီးညိုလို့ခုညောလို့ပူဇော်လို့ရပါလေ။ဒီပြမှာတည်တဲ့ဘုရားကအင်းနာရောက်လာတဲ့ပုဂ္ဂိုလ်တွေကိုပဲကုသိုလ်တရားကျူဝါဆင်နိုင်တယ်။တောင်ထွက်တောင်ထိပ်ပြီးပေါ်မှာတည်ရတဲ့ဘုရားကတော့အဝေးကပုဂ္ဂိုလ်တွေလည်းပဲကုသိုလ်တရားကျူဝါဆင်နိုင်ပါလေ။ဘုရားကြီးတူတူပါပဲ။ဘုရားမြတ်စွာဘုရားရှင်ရဲ့ကုံတော်တွေကိုပွားများတဲ့ကံမရရှိနိုင်တဲ့သဘောတည်းကြီးရတဲ့အတူတူပါပဲ။သို့တော်ဘုရားရှင်ရဲ့သို့တို့ပွားတော်စီတော်များရဲ့ဒီနေရာကြီးကြီးသားကိုဘူတည်ပြီးတော့အကျဉ်းများကြီးရုံများကြီးချုံကုန်သုံးသပ်လိုက်တဲ့အခါကျတော့မြေပြတ်မှာကျေတဲ့ဘုရားရဲ့တောင်ထက်မှာကျေတဲ့ဘုရားကပို့ပြီးတော့တကူကြီးလေပို့ပြီးတော့စိတ်နှလုံးကိုသရတရားကုသိုလ်တရားကျူးဝါဆင်နိုင်တယ်လို့အကျဉ်းကြီးမှတ်သားရမယ်။ဒီကမှာတဲ့ဘုရားကြီးတွေမှာလည်းပဲတောင်ထွက်တောင်ထွက်ကြီးတောင်ကြီးတွေပေါ်မှာနေတဲ့ဘုရားကပို့ပြီးတော့တကူချက်တယ်လို့နှလုံးသားမှာနေတဲ့ဘုရားကလည်းပဲရေကျန်းနှလုံးသားမှာနေတဲ့ဘုရားကျက်တောင်ထွက်တောင်ထွက်နှလုံးသားမှာနေတဲ့ဘုရားကပို့ပြီးတော့တကူကြီးပါလေပို့ပြီးတော့ဆွမ်းချက်ပါလေနှလုံးသားဆိုတာစိတ်မိမိရဲ့ခန္ဓာကိုယ်ထဲမှာရှိတာကဒီနေရာဒီနေရာလေးကိုရှိတာပဲဘာဖြစ်လို့ဒီရက်နဲ့တောင်ထွက်တဲ့ကွင်းနေရာလဲလို့တော့မေးစရာရှိတယ်။တောင်လေးဆိုတာရေထဲမှာရှိတဲ့ရေကြီးကြောက်တဲ့ရေကြီးကြောက်တဲ့အတူတူပါပဲ။ဒါပေမဲ့အဲ့လိုရေသားကြီးကြောက်တာကနေရာကနေတည်းကြီးကြီးတည်းကြီးကြီးမြင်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 းဆက်သွားတဲ့အတွက်ကြောင့်တောင်ကိုပြီးတော့ခေါ်ရရဖြစ်ပါလေ။ဒီလိုတော့ဒီတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့မြင်သွားရဆိုရင်တောင်းတောင်းလို့ခေါ်ရတယ်ပို့ပို့ပြီးမြင်သွားရင်တောင်းထုတ်ကြည့်လေတောင်းထိတ်ကြည့်လေလို့ခေါ်ရတယ်အဲဒီလိုလေမိမိရဲ့နှလုံးသားဟာလေတရားပညာဆိုတဲ့ကြောက်သားမိသားတွေနဲ့ဖွဲ့စည်းပြီးဆောက်ထားတာဆိုတော့တရားပညာအားလုံးကနည်းပြီးမိမိရဲ့နှလုံးသားမိပြန်နှလုံးသားပဲတရားပညာမှာကောင်းလို့ရှိရင်တော့ကောင်းတော့မိမိရဲ့နှလုံးသားတောင်းမှာမြင့်မြင့်သွားမှာပဲတရားပညာရှိသူကြောက်ကြောက်ကြောက်သားရင်းနဲ့စဉ်းမြင့်မြင့်ဖွဲ့ပြီးဆောက်ထားတဲ့နှလုံးသားတောင်းသိပါလေဂုဏ်တော်ပါးတဲ့အိစ္ဆာမှာတရားဆိုတာကတော့
။ယသလသိနေဂုဏတော်ရဟာပွားများနဲ့ပွားများဆိုင်တဲ့ဂုဏတော်ပွားတဲ့အလုပ်ကလုပ်တဲ့လုပ်ဆိုင်တဲ့အလုပ်ပဲ။ဂုဏတော်ပွားခြင်းကြောင့်ယောဂီလောကုတ္တရာကောင်းကြီးချမ်းသာဆရာသားတွေနဲ့ပြည့်စုံနိုင်တယ်လို့ယုံကြည်တဲ့သဒ္ဒါတရား။အဲ့ဒီသဒ္ဒါတရားဟာကြောက်ကန်းကြီးလာနဲ့ပြူပါလေ။ယုံကြည်လို့မသိလို့မြတ်စွာဘုရားရှင်ရဲ့ဂုဏ်တော်တွေကိုလည်းသိရတယ်။ဂုဏ်တော်ရဲ့အသေးသေးလေးကိုတို့တို့တွင်တွင်နဲ့နဲ့ဆန်းဆန်းသဘောပေါက်အောင်နားလည်ရမယ်။အဲဒီဂုဏ်တော်ရဲ့အသေးသေးကိုသိမြင်နားလည်တဲ့ပညာဟာလည်းကြောက်ကားမိလာပါလေ။အဲဒီတရားပညာစတဲ့ကြောက်ကားမိလာပြီးဆင်းရဲနဲ့ပြေဆုံးနေပြီဆိုရင်ဒီပြည့်ရဲ့အလုံးလားဟာတောင်ထိတ်နေသေးတဲ့အလုံးလားဖြစ်နေပါပြီ။တဏှာဖြင့်လည်းသာတရားကိုမိသားနဲ့ဥပမာပေးဖို့ပညာကိုတော့ကြောက်သားနဲ့ဥပမာပေးဖို့ပညာကတော့တော့ခိုင်မာရမယ်ဖြစ်ဖြစ်ရမယ်ဆန့်ကျင်တဲ့အန္တရာယ်ကြီးမြင့်မြတ်ကိုခံနိုင်ရှိရမယ်အဲဒါကြောင့်ပညာကိုကြောက်သားနဲ့ပြုတယ်လို့သာတရားကတော့ဉာဏ်နဲ့ကြောက်ကြောင်းနဲ့ပညာကြီးတော့ကြောက်သားကြီးတစ်ခုနဲ့တစ်ခု꽈ဟမသွားဆက်ဆက်ပြီးတယ်ဒါကြောင့်တရားကိုမြည်လားလို့ဥပမာသားပြီးတော့တရားကြီးကိုမြည်လားနဲ့ပညာကြီးကိုကြောက်သားလို့ဒီခုနဲ့တည်းဆက်ဆက်ပြီးတော့အရှင်းပြင်းပြင်းပြည့်စုံသွားပြီးရှင်မိမိရဲ့နှလုံးသားဟာတောင်းဆိတ်နေသူရဲ့နှလုံးသားဖြစ်သွားပါပြီ။ဒီနေ့တိသာဂုဝေမှာကတော့အရဟံစီရီဆိုတော့အရဟံဘုံတော်ပွားများနေခြင်းဒီရင်နဲ့မိမိရဲ့နှလုံးသားမှာအရဟံစီရီကိုရည်မှာပဲ။မိမိရဲ့နှလုံးသားတောင်းဆိတ်မှာအရဟံစီရီတင်တယ်ဆိုရင်အရဟံဘုရားဘုရားယုံကြည်တဲ့သဒ္ဒါတရားကြီးတို့ကြောက်ကြကြည်ရမ်းနဲ့ပြည့်စုံရမယ်။အရဟံဘုရားရဲ့အသေးပေကိုတည်တည်ပြင်းပြင်းရှင်းရှင်းလင်းလင်းနည်းနည်းဆိုင်ဆိုင်သိမြင်တဲ့ပညာဆိုတဲ့ကြောက်ကြကြည်ရမ်းနဲ့ပြည့်စုံရမယ်။အရဟံဘုရားဘုရားရဲ့သုတတ္တိဘုရားလည်းယုံကြည်ပြီးအရဟံဘုရားရဲ့အသေးပေကိုလည်းသူတို့တို့ချင်းသိမြင်ပြီးဆိုရင်တော့မိမိရဲ့နှလုံးသားအတောင်ထုတ်တောင်းပြီးဖြစ်ပါပြီ။အဲ့ဒီအခါမှာယုံကြည်တဲ့တရားဗျာသိမြင်တဲ့ပညာကိုရှင်းပြပြီးတော့အဲ့ဒီမိမိသိထားတဲ့အရဟံဘုံတော်ကိုထပ်ထလေးလေးပွားများရမှာပါပဲ။အဲ့ဒီလိုထပ်ထလေးလေးပွားများလိုက်ပြီးဆိုရင်မိမိရဲ့နှလုံးသားထောက်ထားအရဟံဒီတော်ကြီးတစ်ပြေးတစ်ပြေးလေးနဲ့ပြည့်စုံပြီးတော့ပေါ်ပေါက်လာမှာပါပဲ။နင်းနေတဲ့ပွားတွေစတော့ပွားတွေဆိုတော့ဘုံမြလာလိုက်ပြီးဥပ္ပါဒ်ဒီတဲ့ဆက်ပွားတော်ဆင်းတဲ့သူ့ဆင်းတဲ့သူဖြစ်ခြင်းလေးတွေတွေ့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 ပြီးတော့နောက်ဆုံးကြည့်တော့ရင်းပြီးတော့စိတ်ပြီးတော့တော့ကြီးတော့ထွက်တင်ရမှာပေါ့တကယ်တော့မပွားလိုက်လည်းတီရော်ကြီးကစုလုံးတော့ပြီးမှာမဟုတ်သေးဘူးပြန်ပါလောက်တော့ကြည်တန်းနေတဲ့တီရော်ကြီးလည်းပဲခရက်ထဲနဲ့နေချင်းပြီးကျဲလို့မှမရဘူးပြီးဆိုလို့တော့ဘုရားရှင်ကရမှာပေါ့လေဒီရင်ရေရပြောတဲ့ဘောနဲ့ဘဏ္ဍောင်လာပြီးနေချင်းပြီးပြန်လာရင်ပြရမယ်အဲဒီလိုဒီရင်ရေရဘောနဲ့ဒါလို့ဆိုဒေါကြီးရဲ့ကျိုးမရေရမပြေတာဒေါကြီးကြီးလေးကိုဉာဏ်နဲ့ကြောင်းတာပြီးတော့ကျဲတဲ့ဘုရားရှင်ကနေချင်းပြီးပြီးချင်းပြီးမှာပေါ့တကယ်ပြီးပြီးချင်းပြီးတည်တဲ့ကျဲတဲ့ဘုရားရှင်တော့ယတိလာတာဖြစ်တဲ့အချင်းရပါဘူးအဲဒီလိုပါပဲသံဃာ့ရဲ့အသေးစိတ်လေးကိုတစ်ခေါက်လောက်သိထားယူနဲ့ပြီးတော့ပြီးမဖြစ်သေးဘူးအချိန်ပေါင်းရှားကနေထောင်ကနေတောင်းကနေသိနေတာသံဃာ့ရဲ့ဂတိကရာရှိတိလာရသူတိရှိပြီးတော့အရဟံဘုံကိုထပ်ထလေးလေးပွားနိုင်ရမယ်။တခါပွားလေဥဒ္ဒေသီလိုက်တခါပွားလိုက်ဥဒ္ဒေသီလိုက်နဲ့ဒီလိုတစ်ပြေးပြေးနဲ့ရှင်းမလာတာပါပဲ။ဒါကလည်းဥပမာရရဆွေးချပြီးတော့ပြောလို့ရပါလား။အရဟံဘုံကိုပွားလို့ပွားလို့မိမိရဲ့နှလုံးသားတောင်းကလည်းမြင့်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 လာရင်ဒီလိုကြလည်းရှိပြီးကြီးကြီးလာတာဖြစ်တာပါပဲ။တောင်းပြီးထောက်တဲ့အခါကြီးကြတဲ့သူစေတီးရဲကတိသာတစ်ခုရဲ့လို့မရှိပါဘူးစကားရတာဥပမာနဲ့ရှင်းရှားအောင်ပြောရခြင်းပါအရဟံတို့ရဲ့စိတ်တွေကမသိသေးဘူးသိအောင်လေ့လာတာကတော့တောင်းပြီးပြန်ဆောက်တယ်ပဲထားပါတော့တိတိရဲ့လောက်တစ်တည်းလေးပွားတာကတော့စီရီကျဲတဲ့အုပ်ပါပဲဒီတော့မိမိရဲ့နှလုံးသားတောင်းပြီးအရဟံတိရောကြီးကျဲကြရအောင်အလုံးစုံလိုက်ကြကြပါအရဟံကိလေသာသင်္ဆင်တော်မူသောမြတ်စွာဘုရားကိလေသာသင်္ဆင်တော်မူသောမြတ်စွာဘုရားသုံးပါဆုံးအရဟံကိလေသာသင်္ဆင်တော်မူသောမြတ်စွာဘုရားအရဟံကိလေသာသင်္ဆင်တော်မူသောမြတ်စွာဘုရားအရဟံကိလေသာသင်္ဆင်တော်မူသောမြတ်စွာဘုရားအရဟံ
သိတဲ့ဒီရင်လည်းအာရံဘုံတော်ကိုပွားများတဲ့ဒီလမ်းမှာပဲအာရံဘုံတော်ဆိုတာအာရံဆိုတာကိရိတာကြီးချင်တယ်ဆိုတော့သိပြီဘုဘလို့ပွားများရမလဲလို့တွေးကြည့်ကြမလိုပါဘူးအရဟံဘုရားရဲ့အရဟံဆိုတာကိရိယာကိုသိနေမှုသောမြတ်စွာဘုရားရဲ့အသိကလေးတစ်ခေါက်သိပြီးတဲ့နောက်မှာအရဟံဘုရားပွားတဲ့ခါမှာတော့အရဟံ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 နဲ့အဲဒီလိုပါဠိလိုသိတဲ့သက်သက်ရှင်းရမှာမဟုတ်ပါဘူးရှင်းလို့လည်းရတော့ရမှာသို့တော်ဒီကပါဠိလိုမျိုးမဟုတ်တဲ့အတွက်ကြောင့်အရဟံဆိုတာကိရိယာကိုသိနေတဲ့အသိကလေးရရစီရသိထားပြီးနဲ့အရဟံဆိုတဲ့စကားလုံးကိုဆက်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 ဆိုတော့ဒီလိုပဲဆိုနေတရားစစ်ခေါက်အဲဒီတရားစစ်ခေါက်ဆွနေတဲ့အချိန်မှာတော့တရားစစ်ခေါက်လို့ကြည်လေတာကြီးစင်တော်မူတဲ့ဘုရားဆရာဆိုတဲ့အဓိပ္ပာယ်ပေါ်မှာအာရုံရောက်တော့ပါဘူးပထမနှစ်ခေါက်သုံးခေါက်လောက်တော့အရဟံလို့ဆိုရတဲ့ကြည်လေတာကြီးစင်တော်မူတဲ့ဘုရားဆရာလို့အဓိပ္ပာယ်လေးအာရုံမှာရှင်းရှင်းရှင်းလေးနဲ့နောက်ခေါက်ဒီနောက်ခေါက်ဒီကြတော့အရဟံအရဟံအရဟံနဲ့ကြည့်နေလိုက်အာသာခံဆိုတဲ့စလုံးလေးသုံးလုံးမှမရှိတဲ့ရင်းနေတော့လို့ဓမ္မမဟုတ်ရင်လည်းပဲသက်သာသောမိမိကြည်ယူတဲ့မိမိအာရုံယူထားတဲ့ရုပ်ပါတော်တို့သူသမုတ်ဘဝတော်သူရဲ့မျက်နာတော်ဓမ္မမဟုတ်စီရီတော်အဲဒီမှာမျက်သက်သက်ရဲ့စီရီတော်တွေရုပ်ပါတော်တွေမျက်နာတော်တွေကိုပဲမိမိအာရုံနဲ့ဆက်မြင်နေတော့မှာလေကိလေသာကြီးဆိုတဲ့ဒုံသတိလေးကိလေသာကြီးဆိုတဲ့စိတ်ကြီးအသေးလေးရဲ့အပေါ်မှာမိမိစိတ်ကအာရုံကိုရှောက်တော့အဲဒီလိုဆိုရင်ဒီနေ့ရဲ့အခန်းကြီးဒီဟာသိပြီးတော့ကြီးညိုဝေရတတ်တဲ့ဝေရတာဖြစ်တော့ဘူးသိပြီးတော့တကူမကြီးတော့ဘူးတကူကြီးတဲ့အခန်းကြီးကိုတည်ရင်လည်းဆိုရင်တော့သေပြီးစိတ်တဝါးသမားတဲ့ပုဂ္ဂိုလ်များကရေတွေအတ္တရံကိလေသာချင်းစင်တော်မူသောမြတ်စွာဘုရားအဲ့လိုသိဆုံးသိပြီးတော့မှဒီလေးကလုံးတစ်ခါနောက်တစ်လုံးကတော့အတ္တရံကိလေသာချင်းစင်တော်မူသောမြတ်စွာဘုရားကလုံးတစ်ခါအရဟံကိရိတာကိစ္စတော်မူသောမြတ်စွာဘုရားတလုံးချပါဠိလိုရောမမလိုသိတဲ့ရောပွားများပြီးတော့မှပရိဒေလုံးဒီကလုံးဒီဆက်သွားတာပုံမူပြီးတော့သံသတိဖြတ်မြတ်ပါလေသမလိုရောသိရှိတဲ့အတွက်ကြောင့်ဇတန်ဇတန်မြတ်စွာဘုရားရဲ့စိတ်ရှင်မှကိရိတာရဲ့ကိနေတဲ့သဘောလေးကိုအာရုံပြုပြီးတော့ကြည်ညိုလို့ရပါလေကုံတော်ပေါ်မှာကြီးညိုတဲ့စိတ်ဖြစ်မှလည်းကုံတော်ပွားခြင်းကြောင့်ပိဋိပတ္တရီလို့ခေါ်တဲ့သက်ဝါမြမှုကြီးမှုဆိုတာဖြစ်နိုင်ပါလေ။ကုံတော်ပေါ်မှာကြီးညိုတဲ့ပိဋိပတ္တရီအာကောင်းမှသာလေကုံတော်ပွားခြင်းရဲ့လောကီသတ္တရအကုသတိတွေကိုအပြည့်အဝရရှိနိုင်ပါလေ။ဒါပေမဲ့ဘာဝနာဆိုတာကတော့စိတ်ရဲ့အလုပ်နဲ့သာဖြစ်ပါလေ။နှုတ်ရဲ့အလုပ်လည်းမဟုတ်ပါဘူး။လက်ရဲ့အလုပ်လည်းမဟုတ်ပါဘူး။စိတ်တည်းနဲ့အာရုံပြုပွားများနိုင်တော့မိမိကစိတ်ဆွမ်းရည်မပြေဝသေးဘူးဆိုတော့ပြမရေဝိတ္တပစ္စည်းတစ်ခုခုရဲ့အကူအညီကိုယူပြီးတော့ပွားများရမှာပေါ့စိတ်တည်းနဲ့ပဲပွားများလို့ရလားစိတ်တည်းနဲ့ပဲအာရုံပြုကြည်ညိုလို့ရလားမိမိမှာစိတ်ဆွမ်းရည်ပြေဝနေပြီဆိုတော့ပြမရေဝိတ္တပစ္စည်းတွေရဲ့အကူအညီလုံးဝမလိုအပ်တော့ပါဘူးနှုတ်ရဲ့အကူအညီလည်းပဲလုံးဝမလိုအပ်တော့ပါဘူးဘာဝနာပွားတဲ့အချိန်ကိုပြောတာပါဘာဝနာနည်းမဟုတ်ဘဲမဟုတ်ဘဲကိုယ်ပါလာကိုကြည့်လို့လို့အသင်ဆွဲပြီးတော့ရွှေရွှေချင်းနဲ့ရပွားခြင်းနဲ့ဆိုတော့ရပါဘူးစိတ်တက်တဲ့ဗုဒ္ဓံတက်စမထံဖြစ်အောင်ဗုဒ္ဓံတက်ဒီဘာဝနာပိသဗုဒ္ဓံတက်ဒီဘာဝနာပြင်းပြအောင်ပွားများခြင်းနဲ့ဆိုရင်တော့အခုပြောရတဲ့ဂုဏ်တော်ကြီးရဲ့ဒိဋ္ဌိကိုစိတ်တက်တဲ့ပဲအာရုံပြုပြီးတော့ကြည်ညိုရမှာပါအရဟံဂုဏရဲ့ရုပ်ရည်ကညာစွာရှိတဲ့တဲ့ကအခုပထမဆုံးသိခဲ့ရတော့ကိလေသာကင်းစင်တော်မူသောမြတ်စွာဘုရားဆိုတဲ့အဓိပ္ပာယ်ပါပဲ။အခုဥစဉ်ဆက်ပြီးတော့ပြောမယ့်အကြောင်းအရာကဂုဏပွားတဲ့အချိန်မှာစိတ်ထဲကနေဆက်တိုးလေးဆင်းခြင်းပြီးတော့နှလုံးသားနဲ့ဆက်လက်နေပြီးပါပဲ။အရဟံရဲ့အဓိပ္ပာယ်ကိုဘုဒ္ဓတာဖြစ်နေသိအောင်ပြောပြနေတဲ့ဆက်လက်တာမဟုတ်ပါဘူး။ကုဏပွားရမယ်ဆိုရင်အနာပါနာသမထံတို့တတိယဝိပဿနာတို့ပွားများသလိုပါပဲ။ဒီတိုင်းအရှင်ရလာရင်တင်းတင်းခွေလေးတိုင်းခါလေးလေးဆန္ဒကောင်းတဲ့ကမ္မတာမျက်စိတွေကိုမြေလာလာဖို့သိခါနာဖြစ်ရလို့ဖောက်ဖောက်ဖောက်လေးစဉ်းစားလက်ကိုသွတ်တော်လိုနေခါလေးမှသာပြီးတော့ပထမတော့လည်းဝင်ဆက်လေးကမှတတိယကဲပြီးတော့အာဓိဝါကြီးဖြစ်ရမယ်တတိယကဲပြီးတော့နေမေပါရင်ဝင်တယ်ဒီထက်တက်ဆင်းရင်ဆက်တယ်မိမိကနိုင်ဝဲလာကုန်တော့ပွားမယ်ဆိုရင်လည်းအနာဘာကသမန်းလေးကို၃မိနစ်လောက်၅မိနစ်လောက်ရေချောပွားလာတော့ကိုယ်စိတ်ကလေးကိုရင်လုံးရှင်းပြီးတော့ပြလိုက်တော့
ဝိဟေရေကိုနာမလိုက်ဒီဘဝစေတိရှင်သာရီခန္ဓာကိုယ်နဲ့ရှင်သာရီဆိုတော့ဘုံတော်လေးကိုစသတော့ကြွားကြတော့မယ်ပါတော့စိတ်ထဲကနေလေသိရမယ်ဆိုခုပြောကြတဲ့စိတ်တွေကိုပဲသိရမှာပါပဲအတ္တရံကိလေသာကျင့်ဆင်တော်မူသောမြတ်စွာဘုရားအတ္တရံကိလေသာကျင့်ဆင်တော်မူသောမြတ်စွာဘုရားအဲ့ဒီလိုနောက်ပိုင်းတော့အဲဒီဆိုတဲ့ဒီလိုမျိုးတောင်ဆက်ဆက်လိုက်လေရပါတယ်ကိလေသာကျင့်ဆင်တော်မူသောမြတ်စွာဘုရားကိလေသာကျင့်ဆင်တော်မူသောမြတ်စွာဘုရားဤလေသာကျင့်ဆင်တော်မူသောမြတ်စွာဘုရားဆိုတဲ့သက္ကရာယသာယကလေးအိပ်ပယ်လေးကိုထပ်ထလေးနဲ့ပွားပါရမယ်အတိတ်တွေဆယ်ကျိန်းသုံးတယ်အတိတ်ငါးဆယ်လောက်ပွားများပြီးပြီဆိုရင်နည်းနည်းလေးစိတ်အထိုင်ကျသွားပြီ။မြတ်စွာဘုရားရဲ့ဘုံတော်အာရုံမှာစိတ်ကလေးကျသွားပြီ။အဲ့ဒီအချိန်မှာအတိတ်တွေကိုတစ်ချိန်တစ်ချိန်ဆက်သွင်းပြီးတော့ပွားပါရမယ်။ဒီလိုတိုင်းဆင်တော်မူတဲ့မြတ်စွာဘုရားဆိုတာကတော့အဓိကပဌာနာအစားဆုံးချက်လုံရင်ထုတ်ပြီးတော့ကောင်းတဲ့ပြန်ထားရပါပဲ။အဓိကလည်းအဓိကပါပဲ။သွားရင်လည်းသွားရင်လည်းပွားတော်မှာဆင်တာသေးသေးလေးလေးကိုကျွေးနေဖို့